dia kurang sini ni. Kurang sini ni. ถ้าเราเจ้าเจ้าหน้าวันนี้เราจะเช่นยาที่บอกน้องใครก็ไปได้ถ้าเราได้นี่ก็ไม่ก็มาคุยเราเช่นนะบอกเจ้าเนี่ยถ้าตัวเจ้าก็ว่ามันมาหรือเปล่าเนี่ยก็จะลีเล่าบอกผมเดี๋ยวเราลองดูว่าจะเอามาเนาะว่าเนาะว่าบอกเลยจริงๆว่าเราพี่เจ้าหน้าวันนี้อะไรก็จะเราก็ลองเช่นที่บอกนะอีสิยาเจ้าเนี่ยจะช่วยเราเลยนะสิ่งของอย่างมั้งยิ่งว่าไม่บอกเนาะคุณว่าลีคุณว่าลีเอ่อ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 เอ
အာဒီနေ့ကကျွန်တော်တို့ဒီဖော်ကျူး channel အတွက်ပေါ့နော်ဒီစောင်းရပါတော့ထုတ်လို့ရစီစဉ်နေဒီချိန်ငွေရှာပညာပြီးအလေးမခိုးကြီးဆိုတဲ့စီရီယိုရိုက်နေပါတုတ်ဆောင်ကကျွန်တော်တို့ထူးမြတ်နော်မင်းသားထူးမြတ်ပါမယ်နောက်ပြီးတော့သုံးဆက်နောက်ကိုကိုပါမယ်နောက်ဟိုထက်ကိုလိန်တော့ပါတော့ဒါတော့တော်ပြပါမယ်ဦးငှက်တော့နောက်ဟိုညီမောင်ဆန်းချောင်းတော့ပါတယ်ဟုတ်ကဲ့ဟုတ်အမှတို့သမီးလောက်ကိုကျွန်တော်တို့အရင်ဖြတ်ပေးတော့ကျွန်တော်နေ့ရတို့ကြိုက်ပေးနေရတို့လေးရပါလေးရပြီဘိုးဆိုးကခွက်ကြပါအာဒီကကိုရောင်ရှင်းတဲ့နေဒါတော့ဟိုကြောင်ကြောင်နှောင်းဝင်ရတော့ဒါတချင်ရသေးပေါ့နော်ခက်ခက်ဖယ်တာဒါကြောင်တော့ဒါနှစ်ကုန်ပဲမှာကိုရောင်ရှင်းတာပေါ့အကြံနေဦးဒီနေ့ကတော့ဟိုလိုပြောမလဲသူများကိုထိုင်ပြီးလက်ဖွဲ့ရနေပေါ့တော့ဒါတော့ကြောင်ကမော်နမလိုဖြစ်နေကတော့လေးတော့ပေါ့ဘာလို့မသိအောင်မရအောင်တော့မလိုအောင်ကနောက်မှာပေါ့အဲ့လိုအော်ကဲဒီရာသွင်းကိုဆိုတာဒီအန်တီရီယာအကိုလို့ပေါ့နော်ဒီကွန်ကိုတို့ကြော်ဦးတို့တည်ပေးလိုက်တဲ့ဒီကျဲတော့မယ်ဆိုတာနော်အဲ့တော့အကိုတို့ဒီစေမောဒီကောင်းကင်မှာတည်ပေးလိုက်တဲ့ကျဲကတော့ပြန်ပြီးတော့လေးလက်ဖို့တော့ကြိုးစားနေပေါ့နော်အဲ့တော့အကိုတို့ရဲ့ဘယ်လိုပြောရမလဲညောင်ချက်တွေမစိတ်သုံးစရာပါဘူးလို့ပြောပြီးတော့အန်တီရီယီလည်းဒီခုထက်ပို့ပြီးတော့အောင်မြင်ပါစေအဲပြီးတော့ကိုင်းလည်းစရက်ရဲနေပါစေနော်ကျွန်တော်တို့လည်းရေးရှည်လက်သေးသွားနိုင်ပါစေပေါ့အဲကျွန်တော်ကငါဟောပြည့်ရောင်းနှဲဝင်သေးရဲ့အဲ့ဒါကြတော့ ground machine သေးပေါ့နော်အေးစီရကြက်တဲ့ကြက်ထိုးရအောင်လို့ရတာဈေးကောင်းရအောင်မှာသူကသွန်းဆက်တော့ကတော့ကြာဒါ ground machine တော့သူကဖြစ်တယ်မိုင်းဆိုတော့တိတ်ဝဲတော့ဒီနေ့ကုံသွားရင်ဝယ်မှာမဟုတ်တော့ဘူးလေအဲ့တော့ဆိုးအောင်မှာကိုဖြစ်မှာဆိုတော့ရအစင်းနဲ့ထိုးရအောင်အဲရေးလက်စားကကျွန်တော်ဒီအပြာရောင်သွေးဝတ္ထုတုံးရှယ်ပေါ့နော်အဲ့ဒါအရင်အိုးချင်းမှာသူစုနဲ့လည်းပြောဘူးရယ်ကျွန်တော်တို့ဒီသူနဲ့ရုပ်ရှင်ကားဝယ်ကြကျွန်တော်ရဖို့တော့ဇလန်းတော့သူပြောပြဘူးပေါ့နော်အဲ့ဒါရေးနေလဲစားပုံပြပတိုင်းကြီးရယ်ရေးနေအခုထိမပြီးသေးဘူးလက်စားမတတ်နိုင်ဘူးပြောနေပါမှာပေါ့အဲ့သူတို့ကတော့အများကြီးတွေ့နေမှာပဲကျွန်တော်ဒီလောကထဲမှာမသိမချင်းတွေ့နေမယ်လူတွေပေါ့လားဘယ်မှာတော့မှတွေပဲဆိုတော့ဒေါက်မိုတို့ကတော့ပြန်တွေ့နေကြမှာပါရောအဲမဆောင်သူတို့ခေါ်ခဲလို့ရှူတင်ခေါ်ခဲလို့သူပြောတော့မခေါ်လာရေသူမဟုတ်တယ်လို့လာတဲ့ခါကျတော့ကျွန်တော်တို့ကသူ့ဆေးထုံးမှာကြောက်တယ်သူကသူတောင်းရတာတွေပေါ့မှာသူတို့မခေါ်လာဘူးလေးဖြစ်ရတယ်ပါအဲဘယ်လိုရမလဲငြိမ်သွားမယ်ပေါ့နော်ကိုညီမလေးအဲကိုညီမလေးအဲ့ပြီးတော့အင်းဒီပြီးတော့ဒီတောင်းနဲ့လေပေါ့နော်ထာဝရလည်းတွဲနိုင်ပါစေအဲ့ပြီးလို့ရှိရင်ချွတ်သွားနောက်လိုက်ညီညီနဲ့အဲဟိုကကိုဖက်သားနိုင်ပါစေပေါ့နောက်ပြီးတော့အဲသူဒီတောင်းရသွားပြီးတော့ဟိုငါရသွားပြီဆိုပြီးတော့ပို့ပြီးကွာမလားပို့တော့မျောလေးရပါတော့အဲ့ဒါတော့သူတောင်းပါပေါ့နော်အော်ညီမလေးဝေးလေးလက်ထိုင်နေပါလို့ရသွားပြီမဲ့လေနော်ကွာမင်းသမီးဆိုတာဂုံလေးတော့ထိုင်ရအောင်ပါပေါ့နော်ဟာလာကြောင့်ညီမလေးကဘယ်လိုတော်ပါတယ်သူလည်းသူဒီပညာတက်လက်ရှိရပြီးတော့ကျွန်တော်တို့ဟိုဒီလောကထဲစရောက်ကလေးอ่ะဗောနော်သူတို့လည်းစပြီးတည်လာတာကူဆိုနှစ်ပေါင်းရတာဗောနော်တော့ရှောက်မောင်နှမလိုပဲကိုမောင်နှမရင်းလို့ပါပဲသွန်ဆက်လို့ချင်းဟိုဒါတာနဲ့မင်းသမီးဆိုတဲ့အချိန်နာဘာမှမလဲမရှိဘူးကိုမောင်နှမရင်းလို့ပဲနေနဲ့ငါနဲ့အဲ့လိုမျိုးမျိုးနဲ့ပုံမှန်လင်းပြောနေကြကောင်းဟိုမင်းသမီးတစ်လက်ဗောနော်အဲ့တော့အခုလိုမျိုးအိမ်အောင်ကြာသွားတယ်လေဝမ်းသာပါတယ်ကိုညီမလေးဗောနော်ဒီအစဉ်ပြေတဲ့သူဖြစ်ပါစေနောက်ပြီးတော့အဲသူတို့နှစ်ယောက်ဘဝကြီးကိုမပြောချင်ချင်နဲ့အဲပေးယူနားလည်မှုများများတတာနဲ့ဖြတ်သန်းနိုင်ပါစေဗောဟုတ်အဲ့လိုဖြစ်ပေါ်တော့မျောလင်းပါတယ်ဟုတ်အဲဒေါ်လာဆယ်တော့ကိုပြန်ပြီးတော့ထူမှတ်အောင်ပဲရင်ကြိုးစားနေပါတယ်ခင်ဗျာကျုံတွင်ဖို့က15ကားပဲဝင်ကျွန်တော်ကြောင်းမယ်ခင်ဗျာ15ကားလောက်ရှိအောင်မယ်ဟုတ်တော့လောလောတက်လာမယ်ကားရဲ့ရှိပါတယ်ဗောဟိုတခြားကတော့တန်းစီစနစ်လာပါလို့မသိတော့နားမလဲတော့ဒီဟိုကျုံတွင်နေစနစ်ကဘယ်လိုဖြစ်နေလဲဆိုတော့ဟုတ်ရှုပ်ရှင်ကကြာတော့ကျွန်တော်တို့ဆိုစင်းနေနေနေဗောနော်ထိထိမိမိပြရတယ်ဇလန်တွေကကြာတော့ကျွန်တော်တို့ဒီဇိုက်ရင်လည်းကျဲတယ်ပြီးအန္တဟိုဟိုကလည်းများတာဗောတွတ်ဆောင်လည်းများတာဗောအချိန်လည်းအများကြီးပို့ပေးရတယ်ဗောနော်ဒါပေမဲ့လှုပ်လှုပ်တာဒီရိုက်ကူးကြီးကတော့အတူတူပါပဲရုပ်ရှင်လည်းဒီ format ပဲဟောပေါ့ဒီဇလန်လည်းကျွန်တော်ဒီ format ပဲဗောဟိုရုပ်ရှင်မလို့ပို့ရိုက်လိုက်တယ်ဇလန်လည်းမလို့ short ရိုက်တယ်ဗောကျွန်တော်မရှိပါဘူးဟုတ်စာအုပ်ပတ်တော့ကျွန်တော်မလဲပြတာကြာပြီခင်ဗျာဟိုကျွန်တော်ဟိုလိုမျိုးဟိုထွက်တပီးသားကိုဆက်ကတော့ပြပါညာတော့ဟိုဟိုတော့လုံးညင်းမထုဒီတော့မထွက်ဖြစ်ဘူးကျွန်တော်ဒီဘုန်းတော်ပေါင်းချုံကတော့ထုတ်ထားရပါတော့ခုနကပိုင်းတော့အဲဆောက်ဆောက်လည်းမလဲပြတာတော့ကြာသွားပြီဒီသေးကလည်းဘာဖြစ်နေမလဲမသိတော့ဟုတ်အဲကိုဗစ်ကလာတော့ချောက်ပေါ့ကိုဗစ်ကတော့ချောက်ဘယ်လိုရမလဲဟိုအိမ်နေအောင်ပြီးတော့စာရေးခဲ့တဲ့ဟိုနေ့တည်းရှိတာဟိုဒီဒါတာမလုပ်ခင်မှာအဲဒီကကျတော့ဩငါဒီလိုချိန်ဆိုလို့ရှိရင်စာရေးလို့ရတယ်ဒါပေမဲ့ကိုဗစ်ကလာမှလည်းမရေးဖြစ်ဘူးအရင်ဆုံးတော့ရေးပြတော့ပေါ့နော်ဟိုစိတ်တက်ကြတာတော့ပါတော့အများကြီးပဲပေါ့နော်ဟိုဖက်ဖက်ကအထူးတောင်းခံနေတဲ့အခါကျတော့မရေးဖြစ်ခဲ့ပေါ့လွမ်းအောင်လွမ်းပါတယ်ဟုတ်အော်နောက်တစ်ကျွန်တော်ဒီ CD ပြီးသွားရင်ကျွန်တော်ဒီမဟာ channel မဟာ application တွေပေါ့နော်က
ဒီဟိုလာဗနာထောက်လို့ရင်းနဲ့သူတို့တူအောင်ရိုက်တဲ့မေယာဂျွန်ဆိုတဲ့စီးရီးเนาะညင်မှာပါဘူးလူရောမလဲထွမ်းပေါ့နော်ဟာသာတော့ကလည်းဟာသာထွမ်းပေါ့နော်ဖောက်ပြန်တဲ့ဟာဆိုလည်းဖောက်ပြန်တယ်ဖောက်ပြန်တယ်ပေါ့နော်ရိုက်နေကြရပေါ့ဒါတော့ပိတ်တဲ့ရွေးချယ်မှုပေါ့နော်အဓိကဟိုဘလိုထွမ်းဖို့ပဲသွားသွားဘလိုတီးမှုကိုပဲခြားခြားခြားပြအဓိကပိတ်တဲ့ကိုစဉ်းစားထားပြီးအဲရိုက်ပြဖို့ဒါကျွန်တော်တို့တောင်းပေါ့အဲ့အဲ့ဒါကကြတော့လေဟိုလူရောမလဲအကြောင်းအကြောင်းကြောင့်ပေါ့နော်စဉ်းစားအကြောင်းလည်းပါတယ်ပေါ့ခုနကပိုင်းစဉ်းစားလည်းနေနေပို့ကျက်လာတယ်ဟိုတော့ကျွန်တော်ဒီကမှတော့မှလက်နန်းတဲ့အခန်းပါတယ်ပေါ့လက်ကိုနန်းတော့မပေးဘူးဆိုတော့ဘာဖြစ်လို့လဲလို့ပြန်ပြီးကိုယ်မလဲကြရတယ်လက်ကိုနန်းလိုက်တာအဲ့ဒါကိုလက်ကိုနန်းတော့မပေးဘူးဆိုတော့အဲ့လိုပေါ့နော်အဲ့လိုအကြောင်းအကြောင်းနေရှိလို့ပေါ့ဟုတ်ပါဟိုခုဆိုရင်ဘီယာကားတွေမှာလည်းကျွန်တော်တော်တော်တွေ့နေတာပေါ့နော်ဟိုကစ်စင်ပေးတဲ့အစင်းနေဆိုလို့ရှိရတကယ်ပေါ့တနေချနေကြတာပေါ့နော်ဒါစဉ်းစားဘက်ကသွားတာလားစဉ်းစားအလွတ်နယ်ပဲသွားတာလားမသိဘူးပေါ့နော်မြင်တွေ့နေရဒါပေမဲ့ကျွန်တော်တို့ကတော့ဒီစဉ်းစားဘက်ကပဲသွားရတာဖြစ်တဲ့အတွက်အဲ့ဒါကျွန်တော်ဇလန်းတင်တဲ့ခါမှာလက်ကိုမင်းသားကမင်းသမီးရဲ့လက်ကိုနမ်းနေပါတော့အဲ့ဒါပါတာကိုမြင်မသိတော့လို့ပါမရက်ကပါဘူးဆိုတော့စင်သားပိုကျက်လာတဲ့ပေါ်လာပေါ့အဲကိုညီမလေးဒီနေ့ဆွန်သွားပြီဆိုတော့အဓိကပြောချင်တာကတော့ပေါ့နော်အဲဒီအင်တာဗျူးတာရပါသည်ခံပြပါစေနောက်ပြီးကြတော့ပွေးလေးလည်းထိန်းတတ်ပါတော့ငါရသွားပြီဆိုပြီးတော့ဖြစ်တယ်မနေလိုက်ပါလေလို့မင်းသမီးဆိုတဲ့ဂုံလေးကိုအဲအမြဲမက်ရပါပြောလို့ဟုတ်ကဲ့ဖြစ်သူပါ